အ திக ကတော့ကျွန်တော်ကဟိုတေးဥဆောင်အသည့်တရဖြစ်တယ်တေးဥဆောင်အသည့်တရဖြစ်တဲ့အတွက်ကို့မျက်နှာကိုပြိတဲ့မသိတဲ့အတွက်ကျွန်တော်ကဘာမှမအောင်လို့ဈေးခွက်ရှာရတယ်ပေါ့အ திக ကနေဒီမှာကို့ဇကားထွက်လို့ရှိလို့ရှိရှိဝယ်ကြည့်နေတယ်လူရှိအောင်အဲ့လိုမျိုးဈေးခွက်ရှာရတယ်အဲ့မှာကျတော့ကျွန်တော်ရုပ်ရှင်ကားကြီးရိုက်မယ်ဆိုလို့ရှိရင်ကျွန်တော်ကကျွန်တော်တန်းပြီးရုပ်ရှင်ကားကြီးသွားရိုက်လိုက်လို့ရှိရင်ဟိုကျွန်တော်ဟိုကျွန်တော်တေးဥဆောင်နာကိုလာကြည့်မဲ့ပြိတဲ့ကအခိုင်အမာကျွန်တော်ဆီမှာမရှိသေးဘူးအဲ့လိုမျိုးအဲ့တော့မင်းသားအကြီးတွေနဲ့တွဲပြီးရိုက်ရတယ်တယောက်တည်းကားကြီးလည်းရိုက်ရတယ်မင်းသားအကြီးကားကြီးနဲ့လည်းဗီဒီယိုလေးနဲ့ပေါ့ အဲ့လိုတစ်ပြေးပြင်းနဲ့ထိုးပေါက်တာပေါ့ဟိုရုပ်ရှင်မင်းသားတွေပဲကြည်ကြည့်အခုသူတို့တွေအကောင်လုံးကဗီဒီယိုမှာနာမည်ကြီးပြီးဗီဒီယိုမှာအချေခံပြီးမှရုပ်ရှင်မင်းသားတွေဖြစ်သွားတဲ့လူတွေကြီးပဲအာငါဝင်လာတဲ့ငါရုပ်ရှင်မင်းသားကားလို့အဲ့လိုမျိုးဝင်လာလို့တယောက်နှယောက်တော့ရှိကောင်းရှိနိုင်တယ်ဗောနော်ကျွန်တော်တော့ထေချာမသိဘူးဒါပေမဲ့အများသောအပြည့် step by step ကတော့အဲ့လိုပဲတွားကြတာပဲအဲ့ဒါကြတော့ကျွန်တော်ကဗီဒီယိုနဲ့စပြီးထိုးပေါက်တယ်အဲ့တော့တောက်ချောက်တကားပြီးတကားတစ်နှစ်လုံးလုံးရိုက်တယ်အခွေတွေမထုတ်ဘူးစုထားတယ်ပြီးမှတလားတကားတလားခွေတကား นับแต่ดကားไอ้โดถอกฉันน่ะเปลี่ยนเปลี่ยนน่ะว่าอ่าไอ้มาบาดุขเข้าด้วยเลยสรเอาอะคืออ่ะวิดีโอซี้กั่วก็ลงมาเป็ดตั้วไปเป็ดลงมาไม่ชื่อတော့อะโหล่เพ็ดเลยล่ะวิดีโอซี้กั่วสว่าเลยโหท้ายไปเปาะดีติยุ่่ส่องลောกาตาดิอั่วทะเมียวตะลงแม่เลยยุชินหาทะเมียวอะจี้สู่วิดีโอทะเมียวอะตุยเปาะวิดีโอชี้ได้ขาจาတော့ติยุ่่ส่องนี่อ่ะย้ายเฉินเนี่ยกูเลิกเฉินเนี่ยอนุปัญญาโหเลยเลิกออกได้ตูได้ถ่ายติดเนี่ยอนุปัญญาจี้นี่แหละยาๆได้ไอ้တော့อกโลงอ่ะอเซมดีจาได้เปาะยุชินกายีมามาบาแกวูสรเองเนาะอะคืออ่ะวิดีโอเป็ดตั้วได้เฉ အာအမျိုးများကြီးလည်းမရတော့ဘူးအဲ့တော့အခုဟိုဈေးဆိုင်ခွန်းတဲ့လူနဲ့မျိုးစုံပေါ့နော်အဲ့ဒါတော့ပုံပြတတ်လေပြီးသားဖြစ်မှာပါအကုန်လုံးကဒုက္ခရောက်နေကြတယ်ကျွန်တော်ကတော့ပို့ပြီးတော့အခက်ခဲတွေ့တာပေါ့ဒါဖြစ်လို့လေဆိုတော့ကျွန်တော်တေးဥဆောင်အတိတ်တရာဖြစ်တယ်သူတို့နာမည်ရှိပြီးသားတေးဥဆောင်နေတော့ဟိုအကုန်လုံးကဒီအလုပ်တွေမရှိကြပဲနဲ့ဒုက္ခရောက်နေကြတဲ့အချိန်မှာကျွန်တော်ဆိုအခုဒီဗီဒီယို၁၀ကားရိုက်တာဆိုအားလုံး3500လောက်ပြုတ်သွားတယ်ပေါ့ဒါလည်းကျွန်တော်ဝါသနာပါတဲ့ကျွန်တော်ဖြစ်ချင်တဲ့ကျွန်တော်ဝါသနာပါတဲ့အလုပ်တော့ကျွန်တော်ယဉ်နီးနှုံတာပဲပေါ့ ဘရမတော့အင်အားလူကြီးတွေတော့ပြောကြတယ်တော့အများကြီးတွေညိုက်ပြီးတော့ရှုံးသွားရင်ဘယ်လိုလုပ်မလဲဟိုအကူကဝါဒနာပါတာ哦ကျွန်တော်တို့အမှုပညာသမားဆိုတော့အောင်မြင်မှတန်မှုရှိတာအောင်မအောင်မြင်တဲ့အချိန်ကကိုရင်းနှီးရတယ်ကိုကြခဲ့တဲ့မျက်ရည်ကိုကိုကျိုးစားအားထုတ်မှုတွေလည်းဘယ်သူမှမသိကြဘူးအောင်မြင်တဲ့အချိန်မှာအော်တူဖြစ်လာပြီးအဲကြမှာဝိုင်းမျိုးလိုချင်းပြောက်ကြတာအဲအဲ့လိုမျိုးကျွန်တော်ကတော့ကျွန်တော်ယုံကြည်ချက်ကျွန်တော်ခံယူချက်တိုင်းကျွန်တော်လုပ်နေတာပေါ့ကျွန်တော်ကလည်းပေါပင်းဖြစ်ချင်တာမဟုတ်ဘူးပေါပင်းဆိုတာအလကားခဏပဲခဏကျွန်တော်ကရေနေရတယ်ကျွန်တော်ကအမှုပညာအလုပ်ကိုလုပ်နေတာအဲ့တော့ ဒီဟာរីအကုန်လဲကုန်ပြီဒီကျွန်တော်တော့ဆက်လုပ်နေဦးမှာပဲကျွန်တော်ပါတဲ့ကားကျွန်တော်သီဥဆောင်တဲ့ကားကိုကြည့်တဲ့လူတစ်ယောက်ပဲရှိအောင်ကျွန်တော်သေးတဲ့အချိန်သီဥဆောင်နေဦးမှာပါဒါကျွန်တော်ရဲ့ခံယူချက်ပေါ့အာ now ဘိုက်တော့မှအခုကဗီဒီယိုအားနှစ်ကားကြန်သေးတယ်ပေါ့ကာမဖလရိုရှင်ကားကြီးတော့လက်ရှိထုတ်ဖို့သုံးကားကြန်သေးတယ်အဲဒီနှစ်ကားမှာတကားကျွန်တော်ရဲ့မင်းမော်ကုန်းရဲ့ထက်တဲ့ထုံးရဲ့ပေါ့နော် drama ကလေးတော့ drama ကလေးသီဥဆောင်ထားတယ်နောက်တကားကျတော့ကျွန်တော်ရဲ့ဝါဆူမှုရဲ့မင်းဦးရဲ့ပေါ့ rules ကလေးပေါ့အဲ့ကအဲ့ဒါသူသော်လဲကာမဖလာတော့ဒီတလနာနေရုံနေတော့မှာအကုန်လုံးရရလို့ပဲပြောပါမှာဒါဆိုဒီလောကတဲဟိုကျွန်တော်သူသော်တရားဖြစ်ကိုယ့်အဟုငါမလုပ်ရဲမနေနိုင်ဘူးဆိုတော့အစိမ့်ဖြည့်အောင်လဲအဲ့လိုအမားကြောင့်ပိုအဓိကသူရှူတင်သွားကျွန်တော်အများထဲအနောက်ပိုင်းလိုက်လိုက်အဲ့ဒါအမှုပညာဝါသနာပါမှမသိပါနေတာပေါ့အဲ့လိုမအမှုပညာအရဆိုတော့သူစီရတော့ဟိုမောင်မမဆိုတော့အဲ့လိုပဲတစ်ခါလေးစကားများလိုက်တဲလိုက် तू ကတော့အမှုပညာ तू ကအမှုပညာလက်ဆိုင် तू ကဒီ guide line ချပီးတာပါ ปุ่มยายอะไรอนุปัญญาတော့အလိုပဲ yai ရဲ့တင်ယူရတာပေါ့ကျွန်တော်ဆရာလေးဆရာကျွန်တော်ဆရာဟူပကြီးမှုဆိုမို့ပေါ့အခုကျွန်တော်เนี่ยไอ้ Canon Camera Video Clip လေးရိုက်မြဲဆရာပကြီးမှုဆိုတာသူလာရတဲ့အမှကျွန်တော်ခေါ်ရတဲ့ဒီအခု Camouflage ဒီကန်ကန်းကြီးအကျိုးဆိုတဲ့ဒီကန်ဝင်ရုပ်ရှင်ကားကြီးဆိုလို့ရှိရင်လေးဆရာကိုလာပဲရိုက်ထားတာပေါ့ကင်မရာဗီဒီယိုကလစ်လေးအတူလေးတွေရိုက်ဖို့ရှိတယ်ပေါ့အဲ့ဒါ Canon Camera ကသူကဟိုကင်မရာအသစ်ရောက်တယ်ပေါ့နော်ကင်မရာအသစ်ကိုသူကကင်မရာဒီကို test လုပ်တဲ့အနေနဲ့စမ်းတာပေါ့ကျွန်တော်ရိုက်ထားတာအားလုံးဗီဒီယိုဆယ်ကားနဲ့ ကမာဖလာပေါ့နော်ရိုရှင်ကားကြီးတကားအမှကမာဖလာတော့ရုံတိမှုတလားနှလားလို့သေးတယ်ပေါ့အဲအဲ့ကျွန်တော်ရှိရထွက်ခဲ့တဲ့ကားထဲမှာကျွန်တော်ဟိုပြိသက်အဲကျွန်တော်ကားထဲမှာပြိသက်အကြိုက်ဆုံးပြိသက်လက်ခံဆုံးကားကတော့ဟိုရောက်ခမနဲ့တမတ်ပြန်ဘယ်သူနိုင်ဆိုတဲ့ဇကားလေးပေါ့ဒါဆာနေစင်းနေရဆာချီချူရတဲ့ကားလေးပေါ့နော်ဒီကားထွေလာလေးတင်တာနဲ့ viewer blog 4 million 5 million ထိတက်တယ်ပေါ့ အဲတခြားဥစားတဲ့ဈေးတော့ပြောရဒီခေတ်မှာအဲ့ဗီဒီယိုကောက်အဲ့လို4 million 5 million ရှိတဲ့ဟိုဗီဒီယိုထွေးလာမျိုးမထွေးဘူးတော့ရမ်းကြာပြီအဲ့လိုတော့မပြောရရတာပေါ့အဲ့ကားလေးကားမှာကျွန်တော်ရေကြော်ရအောင်ကိုနိုင်ကြီးရေဆုမြတ်နိုးရေကျွန်တော်မှလာမျိုးစံရဲအတေကပါဝယ်တိုးဆောင်ထားတာပေါ့ ကျွန်တော်အခုရိုက်ထားတာဗီဒီယိုဆက်ကားလေးရွှေရှင်ခါကြီးတကားရှိပါပြီကာမဖလာရွှေရှင်ခါကြီးဆိုလို့လေဒီတလားနှစ်လားအတွင်းဝင်နေတော့မှာပါကျွန်တော်ကားကိုကြီးတဲ့လူရကျွန်တော်ကိုယ်တိုင်ပော်ဝင်သို့ဆောင်ထားတယ်ကာမဖလာရွှေရှင်ခါကြီးကန်တော်ဝင်ခါကြီးကိုဟိုယုံမာလာကြီးပြီးတော့အားပေးကြပါဦးဝေဖန်ပေးကြပါဦးလို့မြတ်တိုင်ရဲ့ခံပါတယ်